Okay ဒီနေ့ကျွန်တော်စီကိုဖုန်းတစ်လုံးရောက်ထားတယ်အဲ့ဒီဖုန်းရဲ့နာမည်က Infinix Note 30 Pro တဲ့ဆိုတော့ Infinix က Note 30ကိုမြန်မာနိုင်ငံမှာစပြီးတော့မိတ်ဆက်ပြီးတော့စရောင်းတာကတော့အရင်မကြသေးဘူး Note 30 Pro နဲ့ရိုးရိုး Note 30နဲ့ဘာတွေကွာလဲဒီ Note 30 Pro ကရောဘယ်လိုအနေထားရှိလဲအဲ့ဒါကိုကျွန်တော်ဒီနေ့ဗီဒီယိုလေးလုပ်ပေးမယ်unboxing နဲ့မှာနည်းနည်းထူးထူးခြားခြား unboxing လို့ပြောရမှာပေါ့နော်ဒီကောင်ကဖုန်းလဲပါသလို wireless charging pad လေးတစ်ခါတည်းပါပြီးသား reviewer တွေကိုပဲဒါပေးတာလား consumer တွေကိုပါဝယ်လို့ရှိရင်ဒါတစ်ခါတည်းလက်ဆောင်ပေးမှာလားအဲ့ဒါတော့မပြောတော့ဘူးကျွန်တော်ပြန် confirm လုပ်ပေးမယ်ဆိုတော့ဒီ wireless charging pad ပါပြီးဆိုကြတဲ့ကိုကဒီကောင်က wireless charging support လုပ်တယ်ဆိုတာထည့်ပြောနေကြမလို့တော့ဘူးလို့ထင်တယ်ပေါ့နော်ဒီကောင်က15 watt အထိရတယ် wireless charging ကို okay ဒါပြင်ဖောက်မယ်ပေါ့နော်ဖုန်းဘက်ကိုရင်သွားမယ် screen protector တစ်ခုပါမယ်အမှားပေါ့နော်မကွဲပေါ့ပြောလို့ရှိရင်ဒီကောင်က68 watt fast charging ရမယ် USB type A to C နဲ့သွားမှာပေါ့နော် Infinix Note 30မှာ45 watt ကနေပြီးတော့ဒီကောင်က68 watt ဖြစ်သွားမယ် okay ဆိုတော့ဖုန်းကိုပထမအဆုံးဆက်မြင်ချင်းမှာဘာခံစားမိလဲဆိုတော့ Infinix Note 30 Pro နဲ့ Infinix Note 30နဲ့က design DNA မှာတော့အတူတူပဲလို့ပြောလို့ရတယ်ပေါ့နော်။ကွာခြားချက်တွေကျွန်တော်စပြောပြမယ်။ပထမအဆုံးလက်ထဲကိုရောက်တာနဲ့စသိတာလားဒီကောင်ကတိတိတတ်တာပိုပေါ့သွားတယ်။ Infinix Note 30မှာတော့က216 gram ရှိတယ်။ Note 30 Pro ဒီကောင်ကကျတော့203 gram ပဲရှိတော့တယ်။ဆိုတော့16 gram လောက်ပိုပေါ့သွားတယ်ပေါ့နော်။အဲ့ဒါလက်ထဲမှာလာသိတာတယ်။ဒုတိယအနေနဲ့ဖုန်းကန်ကန်လဲရှင်းမှသိတာတာသူ့ရဲ့အနောက်ကဒီ camera bump ပေါ့နော် camera bump ကကျွန်တော်မှတ်မိသလောက် Infinix Note 30မှာတုန်းကမရှိသလောက်သေးတယ်ပေါ့နော်ဒီကောင်ကကျတော့ camera bump ကတိတိတတ်တာလေးဖြစ်လာတယ်ဆိုတော့ camera ပိုကောင်းလိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ခဏနေအဲ့ဒါကိုဆက်စမ်းပေးမယ်ကြံတဲ့ sound by JBL လို့ 3.5mm jack ပါတာတို့ volume button တွေဘေးပေါင်တွေအနောက်ဘက်က material တွေအဲ့ဒါတွေက Note 30နဲ့အတူတူလောက်ပဲနောက်ထပ်တစ်ချက်ကွာခြားချက်ကသူ့ရဲ့ screen ပေါ့နော်သူ့ရဲ့ screen က LCD မဟုတ်တော့ဘူး AMOLED ဖြစ်သွားတယ်ပြီးတော့ပိုလဲလင်းသွားတယ်ဒီကောင်ရဲ့ peak brightness က900 nits အထိရတယ်နိုင်ရှင်ပြီးတော့ပြောရမယ်ဆိုလို့ရှိရင် Infinix Note 30မှာတော့ဆိုလို့ရှိရင်600 nits လောက်ထိပဲအများဆုံးရမယ်ဆိုတော့ဒီတိုးတက်လာတဲ့ဟာတွေအကုန်လုံးကိုခြုံငုံပြီးတော့ကြည့်မယ်ဆိုလို့ရှိရင် Infinix Note 30မှာတော့ကျွန်တော်ပြောခဲ့တဲ့စကားတစ်ခုရှိတယ်ပေါ့နော်gaming mind ကိုသူတို့ဦးစားပေးထားပြီးတော့ကျန်တဲ့ weight short လို့ရမယ်ဆိုတဲ့နေရာမျိုးတွေသူတို့ weight short ထားတယ်ပေါ့နော်ဒီ Note 30 Pro မှာကျတော့အဲ့ဒီ weight short ထားတဲ့ကောင်တွေကို weight မ short တော့ဘဲနဲ့ထည့်ပေးလိုက်တဲ့သဘောပဲပို့ပြီးတော့ all rounder ကောင်းသွားတယ် gaming တစ်ခုရဲ့အတွက်ကိုဦးစားပေးထားတာမျိုးမဟုတ်တော့ဘူးပြောရရင် camera တိတိတတ်တာပိုကောင်းလာတယ် screen တိတိတတ်တာပိုကောင်းလာတယ် charging ပိုမြန်သွားမယ်ဖုန်းကတိတိတတ်တာပိုပေါ့သွားမယ် IP53 water resistant ပါမယ်ပြီးတော့ wireless charging ရမယ်ဆိုတော့Pro နဲ့ Pro မဟုတ်တာနဲ့တိတာလားလို့မင်းတိတာတော့တိတာတယ်ဆိုတော့ဒီကောင်ကိုရောင်းမဲ့ဈေးက 6,99,900 ဆိုတော့ဒီဖုန်းကို pre-order တင်မယ်ဆိုလို့ရှိရင်လက်ဆောင်2ခုရမယ်ပေါ့နော်ဒီ Infinix ရဲ့ TWS earbuds ရဲ့ Infinix ရဲ့ speaker ရဲ့ဆိုတော့ pre-order တင်နေဆိုလို့ရှိရင်ကျွန်တော် description ထဲမှာ link လေးထည့်ပေးထားမယ်ဆိုတော့ကဒီဗီဒီယိုကိုကြည့်နေတဲ့ထဲမှာ Infinix Note 30 ဗီဒီယိုကိုမကြည့်ရသေးတဲ့သူလက်ရှိမှာပေါ့နော်ဆိုတော့ Note 30နဲ့ရှင်နေရလေးတွေနည်းနည်း short ပြီးတော့ဒီကောင်ကိုဖုန်းတစ်လုံးလို့ကျွန်တော်နည်းနည်းစပြောပြမယ်။ Okay ပထမဆုံး build quality နဲ့ design ပိုင်းတွေကိုစမယ်။ဒီကောင်ရဲ့ design ကတော့ရိုးရှင်းတယ် plastic bag plastic frame အနောက်ဘက်မှာ frosted glass ပုံစံမျိုး gradient ပုံစံမျိုးလေးသွားထားတယ်။သူ့ရဲ့ gradient ကအဲ့လိုအပြာနဲ့လိမ္မော်ဆန်းဆန်း metal ရောင်ဆန်းဆန်းအဝါဆန်းဆန်းအဲ့ဒီကောင်လေးကိုဒီလိုလေးပြေးတယ်ပေါ့နော်အလင်းရောင်ကျနေတဲ့ angle ပေါ်မှာမူတည်ပြီးတော့ဒီကောင်အရောင်လေးပြောင်းမယ်ကန်ရတာချစ်ချစ်လေးလေးတော့ရှိတယ်ဆိုပေမဲ့ကျွန်တော်ရဲ့ personal အမြင်အရတော့ဒီဘေးပေါင်ဒီလက်ရထင်တဲ့ကိစ္စဒီလိုပြောင်းဖြစ်တဲ့ကိစ္စကိုတော့သိပြီးတော့သဘောမကျဘူးဒီဖုန်းကိုနည်းနည်းချိဖြစ်သွားစေတဲ့ခံစားချက်ကိုအဲ့နေရာပေးတယ်လို့ခံစားရတယ် okay အနောက်ဘက် cover ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်မှာကင်မရာ3လုံး flash တစ်လုံးအောက်မှာ108 megapixel ဆိုတဲ့စာတန်းလေးပါမယ် Infinix logo လေးပါမယ်အောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်
Type C ပို့ပါမယ်အဲ့ကနေပြီးတော့68 watt နဲ့အောက်သွင်းလို့ရမယ်ပေါ့နော်ပြီးတော့ speaker ပေါက်ရဲ့ 3.5mm jack ရဲ့အပေါ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် sound bite ကြီးပြီးတော့ ဆွဲစလုံးလေးပါမယ်နောက်ထပ် speaker ပေါက်တွေရတွေ့ရမယ်ဘယ်ဘက်မှာ sim card slot ပါမယ်ညာဘက်မှာ volume button ရဲ့ power button နဲ့ fingerprint နဲ့ပေါင်းထားတဲ့ button ကိုတွေ့ရမယ်ပြီးတော့သူ့မှာ IP53 water resistant လည်းပါမယ်ဆိုတော့ရေကိုစိုးတယ်ဆိုရင်တော့ကိုစိုးလို့ရတယ်ဒါပေမဲ့စိတ်မို့တော့အာမပေးဘူးတမင်မစိတ်နဲ့ပေါ့နော်မိုးဆိုတာလောက်ကိုခံနိုင်နေပေါ့သူ့ရဲ့အရှိဘက်က screen က 6.6 လက်မှရှိတယ် 120Hz AMOLED 10bit 900 nits အထိ peak brightness ရတယ်ကျွန်တော်စမ်းကြည့်တဲ့လောက်မှာသူ့ရဲ့ color လေးတွေကဆိုတောက်တောက်လေးတွေရှိတယ် brightness ကလည်းလုံလောက်ရှိတယ် Infinix Note 30နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က display size လေးကမတိမတာသေးသွားတယ်ဒါပေမဲ့ကျန်တဲ့အပိုင်းတွေအကုန်လုံးမှာဒီကောင်ကတိတိတတာကိုပို့တာတယ်ပို့လဲအယောင်ဆိုတယ်အယောင်တောက်တယ် brightness ပိုကောင်းတယ်ပြီးတော့ဘေးပေါင်တွေကလည်းနည်းနည်းလေးပိုသေးတယ်ဆိုတော့ screen to body ratio နည်းနည်းလေးပိုကောင်းတယ်သူ့မှာ speaker အနေနဲ့က stereo speaker နှလုံးပါတယ်အတန်ထွက်ကတော်တော်လေးကျယ်တယ်ဒါပေမဲ့ sound quality မှာကတော့အရန်ကြီးအားမရဘူး Note 30မှာတုန်းကသူ့ရဲ့ဈေးနဲ့ရှင်လိုက်လို့ရှိရင်တော့သူ့ရဲ့ speaker ကိုကျွန်တော်ကောင်းတယ်လို့ပြောခဲ့တယ်ဒါပေမဲ့ဒီကောင်ကကျတော့ဈေးနည်းနဲ့ပိုများသွားပြီဆိုတော့ဒီဈေးဝန်းကျင်မှာကျတော့ဒီတဲ့ပိုကောင်းတဲ့ speaker တွေရှိတယ်လို့ကျွန်တော်ခန်းစားမိတယ်အဓိကအားဖြင့်သူက bass နည်းတယ်ပေါ့နော်ဒီကောင်ကအတန်းကြီးတယ်ကျယ်တယ်ဒါပေမဲ့ bass နည်းတယ် battery အနေနဲ့မှာဒီကောင်မှာ 9000 mAh ပါတယ်ရှေ့မှာတော့ကျွန်တော်ပြောခဲ့သလိုမျိုးပဲ68 watt fast charging ရတယ်0 to 80ကိုနိုင်ဝက်ဝန်းကျင်နိုင်ဝက်ကျော်လောက်နဲ့ပြည့်မယ်ပြီးတော့ထူးခြားတာတစ်ခုကဒီဈေးတန်းမှာ wireless charging ရတယ်ပြီးတော့ wireless charging pack ကလည်းဘူးထဲမှာတစ်ခါလေးပါပြီးသားပဲဆိုတော့တက်ထပ်မကုန်တော့ဘူးပေါ့နော်အဲ့ဒီတစ်ချက်လေးသဘောကျတယ်သူ့မှာသုံးထားတဲ့ SoC က Helio G99 ပဲဒီတစ်ချက်ကိုတော့ကျွန်တော်အားမရဘူး Infinix Note 30နဲ့ Note 30 Pro နဲ့မှာ SoC ကတိုးတက်လာတာမျိုးမရှိဘူးဆိုတော့ကျန်တဲ့ဒီ display တွေ camera တွေ battery တွေ wireless charging တွေအဲ့ဒါတွေကိုထည့်မစင်းစားဘူးဆိုလို့ရှိရင် price to performance ကိုပဲအဓိကစဉ်းစားတယ်ဆိုလို့ရှိရင်เนาะ Infinix Note 30ကပိုကောင်းနိုင်မယ် okay ဆိုတော့သူ့ရဲ့ camera အကြောင်းကိုပြောရအောင် camera အနေနဲ့မှာသူ့မှာ3လုံးပါတယ် 108 megapixel wide camera ပြောမယ်ဆိုလို့ရှိရင် main camera ရဲ့2 megapixel macro ရဲ့2 megapixel depth ရဲ့ဆိုတော့သူ့မှာ ultra wide မပါဘူး telephoto မပါဘူးသူ့ရဲ့ test shot လေးတွေကိုဒီမှာကျွန်တော်ရိုက်ပြထားတယ်တစ်ချက်ကြည့်လိုက်ဆိုတော့ကျွန်တော် test shot တွေရိုက်ကြည့်လိုက်တဲ့အချိန်မှာဘာသွားပြီးတော့သတိထားမိလိုက်လဲဆိုတော့သူ့ရဲ့ camera ကတော်တော်လေးကိုတိတိတတ်တာကိုတိုးတက်လာတာ Infinix Note 30မှာလုံးဝလိုမျိုး gaming phone တစ်လုံးမှာပါတဲ့ camera လိုမျိုးမဟုတ်တော့ဘဲနဲ့ဒီ lifestyle phone fashion phone တစ်လုံးမှာပါတဲ့ camera မျိုးနဲ့သွားတူတယ်လို့ပို့ပြီးတော့ခံစားမိတယ်ပေါ့နော်သူ့ရဲ့အယောင်တွေကစိုးတယ်တောက်တယ်ပို့ပြီးတော့ချီးကျူးစရာကောင်းတာကသူ့ရဲ့ HDR performance ကတော်တော်ကောင်းတယ် main camera နဲ့ပဲရိုက် selfie camera နဲ့ပဲရိုက်တော်တော်လေး performance ကောင်းတယ်ပေါ့နော်အမှောင်တွေကဒီလေးလည်းတော်တော်များများပေါ်ပေးနိုင်တယ်လို့အလင်းတွေကအရန်လင်းနေတဲ့အပိုင်းတွေကိုလည်းတော်တော်လေးရှော့ချပေးနိုင်တယ်တကယ်လို့သာသူ့မှာ ultra wide camera တို့ tele တို့ပါခဲ့မယ်ဆိုလို့ရှိရင်အများကြီးပိုကောင်းပါအော်နီယိုပြီးတော့သူ့ရဲ့108 megapixel ကလည်းဒီ detail တွေနေရာမှာတော်တော်လေး sharp ဖြစ်တယ် detail တော်တော်ကောင်းတယ်ပေါ့နော် okay ဆိုတော့အဆုံးသတ်အနေနဲ့ဒီဖုန်းကိုဘယ်လိုမြင်လဲဒီဖုန်းကနည်းနည်းလေးတော့ထူးဆန်းတယ်ပေါ့နော်တာမန်ဒီဈေးဝန်းကျင်ဖုန်းတွေမှာမမြင်ရတဲ့ wireless charging လို့ feature မျိုးပါတယ်ဒါပေမဲ့ဒီဖုန်းကစထွက်ကတည်းကဒီဈေးဝန်းကျင်ဖုန်းတစ်လုံးအနေနဲ့ထွက်လာတာမျိုးမဟုတ်ဘဲနဲ့ Note 30ကိုမှပြန်ပြီးတော့အားဖြည့်ထားတဲ့ဖုန်းတစ်လုံးလို့ကျွန်တော်ခံစားရတယ်ဆိုတော့ကဘယ်လိုဖြစ်နေလဲဆိုတော့ Note 30ထက်ဈေးပိုကြီးမယ် Note 30ထက်လည်းပိုတော့ကောင်းတယ်ပေါ့နော်ဒါပေမဲ့သူရတဲ့ရထိုက်တဲ့စိတ်ဝင်စားမှုသူရတဲ့ရထိုက်တဲ့ feature အဲ့ဒါတချို့မရလိုက်ဘူးလို့ခံစားမိတယ်အထူးသဖြင့်သိတာတဲ့တစ်ချက်ကဒီဈေးဝန်းကျင်မှာ SoC ဒီတဲ့ပိုကောင်းရင်အများကြီးပိုကောင်းလိမ့်မယ်ကျန်တာအကုန်လုံးကကောင်းနေပြီဗျာ battery ကောင်းနေပြီ charging speed ကောင်းနေပြီ speaker မဆိုးဘူး camera လက်ခံလို့ရတယ်အဆင်ပြေတယ်ကောင်းတယ်လို့လည်းပြောချင်ပြောလို့ရတယ်ခင်ဗျားကြိုက်တတ်ရင်ပေါ့နော် display မိုက်တယ် IP rating ပါတယ် wireless charging အဲ့ဒါလည်းရတာပဲ reverse wireless charging တောင်ရလိုက်သေးတယ်ဆိုတော့ Infinix လိုမျိုး price to performance နဲ့ဈေးကွက်ဖောက်တဲ့ brand တစ်မျိုးအနေနဲ့ကြတော့ဒီကောင်က price to performance လေးမှာအားနေနေတယ်ထူးထူးခြားခြား Infinix ဖုန်းထဲမှာ all rounder ကောင်းတဲ့ဖုန်းတစ်လုံးလို့ပြောရမယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲ
ခင်ဗျားတို့ဒါဒီဖုန်းကိုခင်ဗျားတို့ကြိုက်တဲ့နေရာကိုဝိတ်လျှော့လို့ရမယ်ကြိုက်တဲ့နေရာကို upgrade လုပ်လို့ရမယ်ဈေးကိုတော့ဒီဈေးပဲထားရမယ်ဆိုလို့ရှိရင်ဘာတွေကို downgrade လုပ်ပြီးတော့ဘာတွေကို upgrade လုပ်ဖြစ်မလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့